BBA ပေါ့နော် BBA မှာ Virtual Basic Application မှာရှိတဲ့ကျွန်တော်တို့ဟိုပါပေါ့ဒီ MSG ပေါက်ကိုထုတ်ပြတဲ့အခန်းပေါ့နော် MSG ပေါက်မှာဘာတွေရှိလဲဆိုတဲ့ဟာမျိုးကြည့်မှာပေါ့နော်အဲ့တော့အခုဒီကောင်ကိုကျွန်တော်တို့ဟိုစပြီးတော့BBA ပေါ့နော် MSG ပေါက်ရဲ့ဥစ္စာကိုတော့မယ်သူ MSG ပေါက်မှာじゃဘာတွေရှိလဲပေါ့ MSG ပေါက်မှာတော့ကျွန်တော်တို့ကဒီ insert ထဲကနေပေါ့နော် insert ထဲကနေဒီ button လေးတစ်ခုကိုကျွန်တော်ယူလိုက်ပါမယ်เนาะဒီ button လေးကိုယူလိုက်မယ်button name လေးက button click တော့မလုပ်တော့ဘူး MSG ပေါက် MSG BOH box ပေါ့နော် MSG ပေါက်ကိုယူလိုက်မယ်ဒါတို့ကို new ကိုပေးလိုက်ကြတော့ MSG ပေါက်ပေါ့ MSG ပေါက်မှာဘာတွေရှိလဲ MSG ပေါက်မှာဆိုလို့ရှိရင်သူရဲ့ syntax ဒီကတော့ကျွန်တော်က syntax ကိုပြောချင်တာပါเนาะ syntax ကိုပြောချင်တာအဲ့တော့ syntax ဆိုလို့ရှိရင်ဒါ comment ပေးလိုက်တာเนาะ comment ပေးလိုက်တယ်ဟုတ်ပြီ MSG ပေါက်မှာဘာတွေပါလဲဆို prompt ဆိုတာပါလဲ prompt ဆိုတာပါလဲဆိုတော့ MSG ပေါက်တစ်ခုထုတ်ဖို့အရေးကြီးတယ်เนาะ MSG ကို control နဲ့ space လေးခံ MSG လို့ရိုက်ပြီးသူက suggestion ပေးလိုက်မယ်အဲ့ဆိုနော် MFG ပေါက်ပြီးလို့ရှိရင် string လေးထည့်လိုက်တယ်ပေါ့နော် zaw ဆိုတော့ htw ထွေဆိုတော့ min ထွေဆိုပြီးတော့ကျွန်တော်တို့ကဒီ message ပေါက်လေးကို run လိုက်မယ်combine link အဲ့ဒါဖြစ်တယ်တဲ့ access msg ဒီမှာ msg ပေါက်တော့နာမည်ဖြစ်နေလို့လေနော် msg ကို underscore 1ပေါ့ပေးလိုက်အဲ့ဆိုကျွန်တော်တို့ဒီကောင်ကို run လိုက်မယ်နော် run လိုက်မယ်ဆိုလို့ရှိရင်ဒီမှာ msg ပေါက်လေးပေါ်လာ okay ပေးလိုက်အဲ့တော့ဒီ button လေးကိုနှိပ်လိုက်တာ msg ပေါက်က cannot run the micro 1ဒါကောင်နာမည်ချိန်သွားတာ哦နာမည်ချိန်သွားတော့ edit dash လည်းမဟုတ်ဘူးသူ့ရဲ့ဟိုအချိန်ဟို assign macro မှာတစ်ချက်ပြန်သွား assign macro မှာဒီကောင်ဟုတ်တယ်ဒီကောင်မှအမှန်ဟုတ်နော်ဟုတ်ပြီဒီကောင်ကို control h ယူလိုက်မယ်ဒီကိုပြန်သွားမယ်ဒီ button 1ကို click လုပ်မှာဟိုကျွန်တော်တို့ကနေယူရထားလိုက်ပါတော့ reference invalid ဖြစ်သွား assign macro တဲ့ဒါဟိုဖြစ်တာပါတကယ်တော့ဒီကောင်ပြန်ဖြတ်လိုက်တော့ဒီကောင်ဖြတ်လိုက်တော့မယ်နော်ဖြတ်လိုက်တော့မယ်ပြန်ပြီးတော့ခုနရေးထားရတယ်တကယ်တမ်းဟိုနည်းနည်းသူ့အောင်ဘာဖြစ်သွားတာbutton 2ကိုမလုပ်မှာလဲတဲ့ click လုပ်မှာတဲ့ button 2 click လုပ်မယ်ဥစ္စာကို control V ချလိုက်တယ်ဒီ MSG ပေါက်ကသူကဒီတခြားဟာတွေရှိပြီးသားမဟုတ်လို့button 2ကိုတစ်ခါ click လိုက်တိုင်းဒီဟာလေးထွက်မယ်ပေါ့နော်ကျွန်တော်ပြောချင်တာအဲ့လိုမျိုးပြောချင်တာအဲ့တော့ကျွန်တော်ဒီဘက်မှာနှိပ်ပြီးဆိုတော့ဒါတိုက်တယ်ဒါ bronze ဒါ BB yes no ဟိုပါပေါ့နော်အဲ့ဆိုရင်โอเคပေးလိုက်တယ်ဒီမှာဟုတ်တယ်ဒီမှာနှိပ်လိုက်တယ်အဲ့ဆိုဒီ prompt ဆိုတဲ့ဟာကဒီစာသားနော် button ဆိုတာဒီမှာ okay ဆိုတာကိုပြောချင်တာတိုက်တယ်ဆိုတာဒီမှာ Microsoft Excel ကိုပြောချင်တာဒီ help final contact ကတော့သုံးခဲ့တယ်ပေါ့နော်တိတ်မသုံးကြအောင်အဓိကအရေးကြီးတာကတော့ဒီ button မှာအရေးကြီးတယ် button တစ်ခုခုကို cancel yes no cancel okay လောက်တာပေါ့နော်ကျွန်တော်အဲ့လိုမျိုးလုပ်တဲ့အချိန်မှာပြောချင်တာအဲ့တော့ကျွန်တော်ဒီမှာ channel နဲ့ပြန်ပြင်မယ်နော်ဒီ help file ဘာတွေလုပ်တဲ့ဟာလဲဆိုလို့ရှိရင်သူကဒီ string parameter တွေကိုတော့ providing ပေးဖို့အတွက်သူကလုပ်တဲ့ dialog box လေးပေါ့နော်ဒါကတော့သူလုပ်ပြတာပေါ့နော်တကယ်တော့ဒီကောင်တွေကလုံးဝသုံးခဲ့တယ်ဗျာသုံးခဲ့တိတ်မသုံးကြအောင်နဲတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်ကျွန်တော်ဒါလေးကို comment ပေးလိုက်မယ် comment ပေးတော့combine လေးကကြော်ပြီးတော့ run သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ message တစ်ခုကိုစပြီးတော့ဟိုကလောက်တော့မယ်ဆိုလို့ရှိရင် MSG ပေါက်မှာ welcome လုပ်တယ်နော်ကျွန်တော်အဲ့ဒါကိုမှ MSG Windows space လေး control space လေးကိုနှိပ် MSG ပေါက်ကနေစီကောင်မှာဒီ prompt ဆိုတဲ့နေရာမှာတိတာထင်ရှားတဲ့စာသားနေရာမှာ do you like red cono ကလာပါတော့
အနီအောင်ကာလာကိုမင်းကြိုက်လားဆိုပြီးတော့မေးလိုက်တယ်စာအဲ့ဒါပြီးရင် prompt ပြီးဒီမှာ BB yes no cancel ဆိုတာဒါတွေကိုပြောတာနော်ဒီမှာဒါဒီဟာတွေပြောတာ BB okay only BB okay cancel BB yes no cancel ဆိုဒါလေးကိုတုံးလိုက်မယ်နော် BB yes no cancel ဆိုတဲ့ဥစ္စာလေးကိုတုံးလိုက်တယ်ကော်မာပေးလိုက်တယ်ပြီးရင် choose option ပေါ့ CHOOSE choose OPTN1 as option ဒါတိုက်တယ်choose option အဲ့တော့ဒီကောင်တော့ run လို့မရသေးဘူးငါတို့ကသူ့ဘာလဲဆိုတော့အဲ့ဒီတန်ဖိုးတစ်ခုလုံးကို A ထဲကိုထည့်လိုက်တယ် A ထဲကို assign လုပ်လိုက်တယ်ပေါ့နော်တို့ A ထဲကိုထည့်ပေးလိုက်တယ် A ထဲကိုထည့်ပေးလိုက်လို့ရှင်ဘယ်သူ့ကိုပြန်ထုတ်ပြမလဲဆိုတော့ MSG box ကို MSG box ကို control space နဲ့ခံတယ် MSG box ကိုထည့်ပြမယ်ထည့်ပြီးရင်ဒီရှိတဲ့ VANUE the value of A the value of A is ပေါ့နော် the value of A is ဆိုတော့သူက concatenate နဲ့ငါတို့ကဒီ A ရဲ့တန်ဖိုးလေးကိုထုတ်ပြမယ်အဲ့တော့ဟုတ်ပြီဒီဘက်ကိုရောက်လာတယ်တရားလေးကို run လိုက်တယ်အဲ့တော့ choose option ဆိုတာဒီမှာ choose option ဆိုတာဒီ type ထဲနေရ do you like red color မင်းကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူးပေါ့နော်အဲ့တော့ no မကြိုက်ဘူးမကြိုက်လို့ရှိရင်ကဏ္ဍဘယ်လောက်ထွက်လာလဲ the value of is 7နော် the value of is 7ထွက်သွားတယ်အဲ့တော့ yes ဆိုလို့ရှိရင်ရောဘယ်လောက်လဲ yes ဆိုရင်6ထွက်လာတယ်နော်အဲ့တော့ cancel ဆိုရင်ရော a တန်ဖိုးက2အဲ့လိုမျိုးပြောချင်တာလေနော် a တန်ဖိုးက2အဲ့လိုမျိုးတန်ဖိုးတစ်ခုခုထွက်လာတယ်ပေါ့နော်အဓိကတော့အဲ့လိုမျိုးတန်ဖိုးတစ်ခုခုထွက်လာတယ်နော်ကျွန်တော်ပြောချင်တာကတော့ဒီ window သူကဘာရှိလဲဆိုလို့ရှိရင်ဒီမှာအဲ့ return value တစ်ခုခုပေါ့နော် return value တစ်ခုခုထွက်လာတယ် return value တစ်ခုထွက်လာတယ်ဆိုလို့ရှိရင်သူကဘာတွေရလဲဆိုတော့ဒီကဏ္ဍတွေပေါ့နော်ခုနပြောသလိုဒီကဏ္ဍတွေထွက်လာတယ်ဒီမှာ okay ပေးလိုက်ရင်1ထွက်တယ်ပေါ့နော်သူ့ရဲ့ value က1ထွက်တယ်အကယ် yes ဆိုလို့ချင်း6ထွက်တယ် no ဆိုရင်9ထွက်တယ်ပေါ့တစ်ကနေခွန်တီထွက်လာတဲ့ကဏ္ဍမှာ module မှာကျွန်တော်တို့ function နဲ့ဆက်ပြီးတော့ရေးဥပမာဆိုလို့ချင်းမင်းဒီအနီအောင်ကလာကြိုက်လားကျွန်တော်ကြိုက်ပါတယ်ကြိုက်တယ်ဆိုလို့ချင်းဘယ်လောက်ထွက်လာလဲဆိုတော့ yes ကိုနေလိုက်တယ် yes ပေါ့ yes ဆိုတော့6ထွက်လာ6ထွက်လာအကယ်၍ a က6ဖြစ်ခဲ့တယ်ဆိုလို့ရှိရင်ဆိုပြီးကျွန်တော် if function နဲ့ဆက်ပြီးတော့မှ programming တွေကိုဆက်ပြီးတော့ရေးရတယ်ဆိုတော့အနေထားမျိုးပြောချင်တာပေါ့နော်ဒါဒီကျွန်တော် MSG box လေးကိုအသုံးလေးကိုပေါ့နော်နားလည်သွားအောင်လို့ဒါကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်အဲဆိုရင်တော့ကျွန်တော်ဒီကောင်ကိုဒီနေ့မှာပဲရက်လိုက်ပါမယ်ဒီလောက်ဆိုရင်တော့ MSG ပေါက်လေးကိုသုံးတတ်မယ်လို့ထင်ပါတယ်เนาะကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် no လို့ပေးလိုက်တယ် no ပေးတာဖြစ်တဲ့အတွက် no ရဲ့ VB တန်ဖိုးက7ဖြစ်တယ်ပေါ့နော် VB တန်ဖိုးက7ဖြစ်တယ်ဆိုရင်ကျွန်တော် yes ပေးတယ် yes ပေးရဆိုပြီးတော့ the value of is က6ဖြစ်တယ်အဲ့ဒါလေးပေါ့နော်အဲ့လိုမျိုးလေးပေါ့ကျွန်တော်တို့တကယ်ဒီ value ရဲ့တန်ဖိုးတွေကတော့ value တန်ဖိုးတွေကတော့ရှိတယ်ဘယ်နှမျိုးလောက်ရှိလဲဆိုလို့ရှိရင်ဟိုပါအမျိုးကြီးဟိုလောက်ပေါ့အမျိုးကြီးဘယ်လောက်တိရှိလဲဆိုဒါကျွန်တော်ကသိသေးခြင်းလို့ဒါလေးကိုပြန်ပြီးတော့ဓာတ်ပုံရိုက်ပြီးပြတာပေါ့နော်ဒီမှာဘယ်လောက်ရှိလဲ PV okay only ဆိုရင် okay ပဲပေါ်မယ် okay နဲ့ cancel ဆိုရင်1ပေါ်မယ်အဲ့လိုမျိုးပေါ့နော်သူရဲ့တန်ဖိုးလေးတွေရှိတယ်1 2 3 4 5 6 9 10 90 11 12 13 14 15 16 19 18 19 20အမျိုးကြီး20ရှိတယ်ဟောနော်အမျိုးကြီး20ဒါကတော့ဒီအပေါ်ဟာဒါတိုချုံကျွန်တော်တို့သုံးတဲ့ဟာပေါ့နော်ဒါကတော့ဒီသိကျင်တယ်ဆိုလို့ရှိရင်တော့ရှာပြီးတော့ကြည့်လို့ရပါတယ်အခု A တန်ဖိုးတစ်ခုခုထွက်လာတယ်အဲ့ထွက်လာတဲ့တန်ဖိုးမှာကျွန်တော်တို့ဗာဆက်လုပ်ရမလဲဆိုတော့ coding တွေကိုဆက်ပြီးတော့ရေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီလောက်ပါပဲเนาะကျွန်တော်လည်းမသိပါဘူးကျွန်တော်ပြောတာကျွန်တော်သိတဲ့ဟာလေးတွေပဲပြောတာပါလိုအပ်ချက်တွေလည်းရှိနိုင်ပါတယ်သိတဲ့လူများရှိလို့ရှင်မှားနေဆိုရင်လည်းထောက်ပြလို့ရပါတယ်